Mesla 29 ရက်နေ့က 11 Media Group နဲ့စေနာရှင်များရေလူတမ်းမှုစီစဉ်မှာညောင်ဦးမြို့နယ်ကံကျဲတက်ရှိအင်တော်စု190အတွက်လိုအပ်နေတဲ့တောက်သုံးရေကိုတွားရောက်လှူဒန်းခဲ့ပါတယ်။လာမယ့်ရက်တွေမှာလည်းပခုတ်ကူနဲ့ညောင်ဦးခရိုင်အတွင်းကျေးရွာတွေကိုရေလူတမ်းမှုများစတိုက်ပြုလုပ်သွားမှာဖြစ်ပါတယ်။တောက်သုံးရေတွားရောက်ကူညီမှုပြုလုပ်ခဲ့တဲ့ညောင်ဦးမြို့နယ်ကံကျဲတက်မှဒေသခံများအားထားသုံးစွဲနေတဲ့တောက်ရေကံမှာပြီးခဲ့တဲ့နှစ်ကုန်ပိုင်းမှာခန်းထောက်သွားပြီးနောက်တောက်သုံးရေရှာပတ်မှုတွေကျုံ့နေရတာဖြစ်ပါတယ်။11 Media Group နဲ့စေနာရှင်များရေလူတမ်းမှုအစီအစဉ်ကိုနာဂတ်အလင်းမြမဖောင်ဒေးရှင်းမှပံ့ပိုးကူညီတဲ့ဂါလန်3200ဆန့်ရေးသေးရင်နဲ့ကျေးရွာတွေကိုရေစတင်လှူဒန်းနေတာဖြစ်ပါတယ်။မြန်မြွနယ်တွင်းရှိဆိုဒင်းကျေးရွာ၊နောက်ဘရိုင်းတော့ကျေးရွာ၊စိတ်ချေးပြုကန်ကျေးရွာနဲ့ညောင်ပင်လယ်ကျေးရွာတွေမှာလည်း11 Media Group နဲ့စေနာရှင်များရေလူတမ်းမှုအစီအစဉ်မှဝီစီတွင်တူဖောက်ပေးခြင်းများစတင်လှုပ်ဆောင်နေပြီဖြစ်ပါတယ်။ညောင်ဦးမြွနယ်တွင်းရှိဆန်ကန်တဲတိုက်နဲ့ချောင်းဝကြီးရွာမှာလည်းစေရတွင်တူဖော်ခြင်းတို့များလှုပ်ဆောင်လာဖြစ်ပါတယ်။ဒါအပြင်လက်တလောတောက်တော့ရေအခက်ခဲများကြုံတွေ့နေရပြီးရေရှိမှာတောက်တော့ရေပြက်လက်မှုကိုကြုံတွေ့နိုင်တဲ့မကွေးရင်းနှင်းချောင်း၆တောင်တွင်းကြီးမြိုင်ပခုတ်ကူမန္တလေးတိုင်းဒေသကြီးညောင်မြို့နယ်အတွင်းကြီးရွာတွေမှာပေ150ဝန်းကျင်အဝီစီစေရတွင်တောင်တွင်းနဲ့ပေ400မှာပေထရွန်ဝန်းကျင်အဝီစီစေရတွင်စနစ်တွင်အသစ်ထပ်မံတူဖော်မှာဖြစ်ပါတယ်။